We are yet to see COVID variant that causes several deaths even in fully vaccinated. We vote. Now, the good evening, I don't know about the COVID variant, the along being tiny, being the time you will take that kind of the yellow food of the Kawazi, the two tiny lady. That's what we want. Virologists did it at Toronto Otta, Eco Polytechnic Federal de Lazume in Switzerland is cautiously optimistic to account in Switzerland and other maybe Nashi Yawara account in it. SARS-CoV-2 is nearing the limit of its capacity to adapt capacity to the to a limit to a long night limit go to the adaptable so that I don't know to think down I will drag out the Nisa Labi go to the Naga the COVID provider for go general think down I will adaptable so that to go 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 on line down a young Sony the Ludeo Doka be the thing and you Ludeo Doka be the never on job on long night line down to go Jim Bao Uma no I ain't go ဒီရင်းချေးသွားအောင်လိတ်တိမ်းပါအောင်လုပ်တယ်လို့မျိုးပေါ့အဲ့လိုမျိုးအဆင့်တော့ရောက်နေပါပြီတဲ့ဗီရီယံအသစ်တွေကတော့ဆက်ပေါ်နေပါပြီတဲ့ started spreaded in the US. UK nigga ma sap ya ni ma bi. These have only been slightly more transmittable than data. Edi u paw de a tit ga delta variant ne po bi lo nen ne le po bi lo pyan nan ne po do pyan nan po bi pyan nan nai ne po bi ku sa myan nai ne de nen ne le be a mya ji do mho bu. At most the disease is not dramatically more severe now than in early. Da mae edi disease ga do aku pye du de ko do a mya ji an de phit aw no ma lo nai de bu. But immunity grow in population jnaru lu uyi ma di nanga lu uyi ma kana do khu kan a immunity di total la bi so yin do ba do ka wese ye thu de de lu de immunity di a myai ya la bi so yin do does the selective pressure for the virus to mutate and escape the immunity a lo myo ya la bi so yin do kana do a virus ka mutate lo bu pressure phit la bi do edi jnaru ye immunity ko jaw la wa ma tu a ana ko thop ya ni da ကျွန်တော်တို့ immunity immune ဖြစ်သွားတဲ့ခေါ်တယ်ပေါ့နော်အဲ့ဒီ immune လူတိုင်းကကာကွယ်ဆေးထိုးတိုက်ပြီး immunity ဖြစ်သွားတဲ့အချိန်မှာခဏတော့ကအဲ့ဒီပေါ်လာတဲ့ပိုးကအဲ့ဒီလူတွေမှာပေါ်လာတဲ့အဲ့ဒီ immunity အသစ်ကိုယင်ပါသွားတာယင်ပါသွားတဲ့အတွက်သူဒီကျွန်တော်တို့ကိုပိုပြီးတိုက်ခိုက်နိုင်တဲ့အဲ့ဒီကျွန်တော်တို့ပေါ်နေတဲ့ immunity ပိုးကိုပိုပြီးတော့ကျော်လွှားနိုင်တဲ့နောက်အန္တရာယ်ရှိတဲ့ပိုးအသစ်ကိုအသစ်ပေါ်လာနိုင်တာမြန်မာနိုင်ငံမှာလည်းထုံနေလောက်မယ်လीအဲ့ဒါမျိုးအန္တရာယ်အသစ်တွေပေါ်လာတာ vaccinologists are working hard to prepare this way. ဒါကြောင့်ကာကွယ်ဆေးထိုးတဲ့လူတွေကအဲ့ဒီအတွက်အဲ့ဒါကိုကာကွယ်ဖို့အတွက်အသေးအံကြိုးစားနေတယ်။သူဆိုလိုချင်တာကအခုကျွန်တော်တို့ကာကွယ်ဆေးတွေထိုးလိုက်ကြပြီ။ရိုးရိုးလေးနော်။ကာကွယ်ဆေးတွေထိုးလိုက်တဲ့ခါကျကျွန်တော်တို့ခန္ဓာကိုယ်မှာလူတိုင်းမှာအကာအကွယ်ရှိခေါ်တာပေါ့နော်။ဟိုတနေ့ကကျွန်တော် sky news မှာပြသွားတယ်။ရုပ်ရှင်တွေကအတိုင်းပဲ။ကျွန်တော်လူတွေလမ်းမှာရှောင်နေတယ်။အပြင်ကနေပြီးတော့ကျွန်တော်လူခန္ဓာကိုယ်အပြင်မှာမီးလေးတွေဝိုင်းလာပြီလေ။ပြောချင်တာကကျွန်တော်တို့ခန္ဓာကိုယ်ဒီအကာအကွယ်ဖြစ်နေပြီ။ အဲ့တော့ကျွန်တော်တို့အဲ့ဒီကာကွယ်ဆေးထိုးတဲ့လူကိုအဲ့လိုမျိုးသူအပြင်းနဲ့မီးလေနဲ့ဝိုင်းလာပြီလေရှိဖြစ်နေတယ်လမ်းသွားနေပြီးတော့ဘေးမှာကာကွယ်ဆေးမထိုးတဲ့လူကဟိုပုံမှန်ပဲအကာမရှိတဲ့ခါကျတော့အဲ့လူကနေ transmission ဖြစ်တာဘူးမနေ့က စကိုင်းနီမှာရုပ်ပုံနဲ့ပြသွားတာအလွန်အမတန်ဘူးတူတာရတယ်ဆိုလိုချင်တာကကျွန်တော်တို့ကာကွယ်ဆေးထိုးလိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီလူဦးရေပေါ့နိုင်ငံလူဦးရေထဲမှာ ခန္ဓာကိုယ်မှာကျွန်တော်တို့ခန္ဓာရည်တဲ့ခန္ဓာရည်တွေများလာပြီမဲ့လေအဲ့ဒီလူတိုင်းခန္ဓာရည်ရှိလာတဲ့အခါမှာဒီပေါ်လာမဲ့ဗိုင်းရပ်စ်ပိုးအသစ်ကအဲ့ဒီခန္ဓာရည်ကိုသူကခန္ဓာနိုင်သွားပြီးတော့အဲ့ဒီခန္ဓာရည်နဲ့ကျော်လွန်တဲ့အန္တရာယ်ကိုပေးနိုင်တယ်ဆိုရင်အဲ့ဒီအန္တရာယ်ဒီကျွန်တော်တို့အလွန်အမတန်ဆိုးတယ်ပြောချင်တာကနောက်ထပ်ကာကွယ်ဆေးအသစ်တစ်ခုထွက်လာမှအဲ
မြန်မြန်ပွဲမပြတ်ဘူးဆိုရင်အခုလေ virus ကမြန်မြန်ပွဲမပြတ်ဘူးလေ virus ဆိုအပြီးမရှင်းနိုင်ဘူးကျွန်မရှင်ကြီးလည်းမြန်ပွဲမပြတ်နိုင်ရင်ကျွန်တော်တို့ရဲ့ခန္ဓာယူသူတိတယ်သူလည်းကျွန်တော်တို့ကိုခန္ဓာနဲ့သာလွန်အင်အားသူ့မှာရသွားရင်သူဒီကနာတော့လို့ပဲ mutation လို့ခေါ်တယ်ပို့ပြီးရက်ဆက်တယ်ပို့ပြီးကျွန်တော်တို့ကိုနှိမ်နှင်းနိုင်တဲ့နည်းတဲ့တစ်ခုထက်ရသွားရင်ကျွန်တော်တို့ဒီပွဲမပြီးဘူးထက်ကြသွားမှာအဲ့ဒါသူကျွန်တော်တို့ဒီကာဝယ်စစ်အသစ်ထပ်ထွင်ရမယ်ပြောချင်တာကသူတို့ကိုထက်ရှင်နိုင်တဲ့လက်နဲ့အထူးစမ်းနေတဲ့ PDF တက်မတော်လို့တာလို့လာမှာဒါကိုဆိုလို့ကျင်တာပို့ပြီးပို့ပြီးခက်ခဲလာမှာဒါကြောင့်အစ်ဒီကာကွယ်ဆေးမင်းဖြစ်တဲ့ကျွန်တော်တို့ဒီ US ကိုမျောနေတာနေတူးကိုမျောအစ်ဒီကာကွယ်ဆေးကတော့ရှင်းတယ်တစ်ခါတည်းလာတစ်ခါတည်းဒုံတစ်ခါတည်းပြတ်မှာဒါတော့တို့မှာခဏတုန်းကကျွန်တော်တို့ဒီမှာရှိတဲ့ immunity ကျွန်တော်တို့မြန်မာပြည်သူတွေရဲ့ခုခံအား tolerance အင်အားတွေသာတဲ့ကာကွယ်ဆေးအင်အားတို့မှာရှိတယ်အစ်ဒီကာကွယ်ဆေးအင်ကလည်းအစ်ဒီ COVID virus ပိုးကိုနှိမ်နှင်းနိုင်တဲ့ကျောပိုင်ရှင်ကြီးများရဲ့ဒီကနေ့တော့အားကိုးနေတဲ့ဒီလက်နက်တွေကိုပါလွန်တဲ့လက်နက်တွေနဲ့တို့ကလိန်နေတဲ့အင်အားရှိတဲ့အတွက်တခါတည်းပြတ်တာအဲ့ဒါကိုရဖို့ကျွန်တော်နီးမျိုးစုံနဲ့စူးစမ်းနေတာမရရင်လည်းကျွန်တော်တို့ကအမျိုးမျိုးပြောနေရတာဘာဖြစ်လို့လဲဆိုတော့တို့ကိုသွားပြီးစိတ်ဆိုးလို့မရဘူးရအောင်လုပ်ပေးဖို့အခုလို့ဒါကြောင့်လဲမကြာမဆာဦးကျော်မိုးထွန်းကကုလသမဂ္ဂဆင်မြင့်ပေါ်မှာ creditation ကလည်းယနေ့ထိပြောပေးနေတာကျွန်တော်တို့ဒါလိုလိုနေတာကျွန်တော်တို့စိတ်ဆိုးလို့မရဘူးစိတ်ပြတ်လို့မရဘူးမရရအောင်တောင်းရမှာကျွန်တော်တို့မှာရှိတဲ့ကာကွယ်ဆေးအင်အားတွေကကျွန်တော်တို့စူးစမ်းနေတယ်ဒါပေမဲ့အပြော့နေသေးတယ်ကျွန်တော်တို့ immunity ကကျွန်တော်တို့ရှိတဲ့ PDL နဲ့က immunity မတက်ဘူးနည်းတယ်အခုကျွန်တော်တို့ကြုံနေရတဲ့ရန်ကိုကျင်းဆိုင်မှုတွေလိုသေးတယ်ဒါကြောင့်လည်းအခုကျွန်တော်တို့ရွာတွေမိလောင်ခံနေရတာဒါကြောင့်ကျွန်တော်တို့ချင်းပြင်းနေတဲ့ထန်တလန်ကိုကျွန်တော်တို့မကာကွယ်ပေးနိုင်ဘူးသူတို့တကယ်ဝင်လာပြီဆိုရင်ဒါဆိုရင်ကျွန်တော်တို့ရထားတဲ့ vaccine ကအားနည်းနေသေးတယ်ဒီသဘောတရားကိုလည်းသူရှင်းပြနေတာပါIt is race to finish. In other words, the race that might not be won by the first day. Eddie, pian bwae ji ko nga lo pi aw lo lo wa me de. In other words, now the myo pyo wa me so yin. The race that might not be won. Di pian bwae ji ya ma nai nai ma bu. By the first day, a le myan no ma nai nai mu. Me myan no ma nai mu. A me myan aku so aku cha ma pi bu. Di covid bu pyo ni la.At this point, vaccine are protected individually. Era le jano pyo jin ne poi ba. Kawe si ha jano lo individually tiao chin go be kawe pe nai da, not collectively su paung kawe ma pe nai bu. Da ba me virus ga su paung mi so ne da. Thu ni le gao me jwon pai shin ji mya di jano tiao chin ma be immunity ma khan chin sait di tolerance sait chi de. Ta nai ngan lo collective tolerance ma chi bu. Ei twe ဒီကျောပိုင်ရှင်ကြီးဒီတနိုင်ငံလုံးကို collectively သူကလှုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အဲ့ဒါကြောင့်မနိုင်တာတူးချင်းတူးချင်းဆန္ဒနဲ့မြအားလုံးစုပေါင်းဆန္ဒနဲ့မြ collectively မှာရမှာထုံးနည်းလကောင်းပဲဒီကာကွယ်ဆေးကလည်း individually တယောက်ချင်းကိုပဲကာကွယ်ဆေးထိုးပေးလာနိုင်တာဒါပေမဲ့စုပေါင်းတဲ့ community တစ်ခုလုံးလည်းမဟုတ်ဘူးပြောချင်တာကကာကွယ်ဆေးမထိုးတဲ့လူရှိမယ် mask မတက်တဲ့လူရှိမယ် lamb မလျှောက်တဲ့လူရှိမယ်ဟိုတယောက်တယောက်မပွေဖက်နဲ့ဆိုပွေဖက်တယ်တယောက်တယောက်မအိမ်မသွားလဲဒါမျိုးတွေပေါ့ collectively ကျွန်တော်တို့ကမဖြစ်ဘူးထုံးနေလောက်မယ်ကျောပိုင်ရှင်ကြီးကို तू ကကြတော့မကြိုက်ဘူး तू ကကြတော့ကြိုက်တယ် तू ကကြတော့စီပါရေးလုပ်မယ် तू ကကြတော့ចောင်းတက်မယ် तू ကကြတော့ကာကွယ်ဆေးထုတ်မယ် तू ကကြတော့ကာကွယ်ဆေးမထုတ်ဘူး तू ကတော့အခွန်ဆောင်မယ် तू ကတော့အခွန်မဆောင်ဘူး collectively ကျွန်တော်တို့ဒီ immunity မြန်မာပြည်မှာမရှိတဲ့ခါကြတော့ခဏတုန်းကဒီ virus ပိုးဖြစ်တဲ့ဒီကျောပိုင်ရှင်ကြီးများဒီတနိုင်ငံလုံးလွှမ်းချော်တဲ့ခါကျွန်တော်တို့ဘလို့မှမနိုင်တာဒါကြောင့်အချိန်မြန်ကြာမှာဒါကာကွယ်ဆေးတဲ့ဒီတိုင်းပဲ तू ပြောထားတာပါ At this point vaccine ကာကွယ်ဆေးအားအပေါ်တက်တင်အားငါတို့ကိုကာကွယ်နေတယ် individually တူးချင်းစီပဲတဲ့ not collectively စုပေါင်းပြီးတော့မဟုတ်ဘူးတဲ့ but the form that endemic disease will be shaped collectively ဒါမြေကနာတော့ပဲရာသီပြောင်းဖြစ်သွားမယ်ပိုးကတော့ endemic ကတော့ကနာတော့ကူးစက်မှုကတော့စုပေါင်းပြီးဖြစ်မှာတဲ့အုပ်စုလိုက်ဒေသလိုက်ဖြစ်မှာဝန်ရောဂါဖြစ်တာနှက်ပြားဖြစ်တာအဲ့ဒါမျိုးတွေကိုပြောချင်တာပိုလီယိုဖြစ်တာစုံစိုးကျနာဖြစ်တာအဲ့ဒါကိုပြောချင်တာThe future of COVID-19 could be as mild as common cold, but it could be worse. အနာဂတ်မှာရှိတဲ့ COVID-19 ပိုးကတော့ကျွန်တော်တို့အခုအေးအေးပတ်တယ်လို့ပဲဖြစ်မယ်။ဒါပေမဲ့ပိုးပြီးတော့အေးအေးပတ်တယ်တော့ပိုးဆိုးနိုင်တယ်တဲ့။ဒါအနောက်ဖြစ်လာမယ့်ဒီအနာဂတ် COVID-19 ပိုးက။ဒါကြောင့် respond to this future disease may need to be more onerous than the sort of flu ကိုအခုဖြစ်လာမယ့်အနာဂတ်မှာဖြစ်လာပြီး COVID-19 ရဲ့ဒီကနေ့တော့ရာသီပိုးဟာကျွန်တော်တို့ flu ထက်ပိုပြီးဆုံးမှာဖြစ်တယ်သူ့ကိုတော့ပိုပြီးတော့ flu ထက်ပိုပြီးတော့ပြင်းပြင်းထန်ထန်ပြန်လဲတုတ်ပြန်ဖို့တော့လိုအပ်တယ်တဲ့
ဆိုလိုချင်တာက annually vaccination campaign နှစ်စဉ်ကာကွယ်ဆေးထိုးရလိမ့်မယ်တဲ့ I don't think we can rule out a situation where covid endemic put an overwhelming pressure on health system in San Diego ဒါကြောင့်အဲ့ဒီ covid 19ကြောင့်ဒီ endemic တွေကြောင့်ဖြစ်လာမယ့်အနာဂတ်တွေကြောင့်ကျွန်တော်တို့ရဲ့ဂျမားရေးစစ်ဆန် UK နိုင်ငံမှာဆိုတော့ NHS ဒီ pressure တွေတော့နောက်နှစ်ပေါင်းများများစွာအဲ့ဒီ pressure တွေ PR တွေဖြစ်နေအောင်မယ်တဲ့ This is why pandemic is still very much collective action problem ဒါကြောင့်တဲ့ဒီဒီကပ်ပေးယောဂါဒီစူပောင်းပြီးလုံးဝမေးပြဿနာတဲ့စူပောင်းပြီးပြည်ပြဿနာကိုဖြေရှင်းရမယ် action လုံးဝမေးပြဿနာတဲ့ why are can we wait အဲ့ဒီဒီလှိုင်းတွေလာပြီးဆိုရင် whether or not does it is it with ဒါဒီနောက်ဆုံးလှိုင်းပဲဖြစ်ဖြစ် should be met with mask အဲ့ဒါဒီအားလုံးဒီငါတို့ mask နဲ့ကာကွယ်ရမယ်ဒီ mask နဲ့ other light social now the social distancing နဲ့ကာကွယ်ရမယ် and where and where we require လိုအပ်တဲ့အချိန်မှာ social distancing လုပ်ရမယ်လိုအပ်တဲ့ခါကျမှနှာခေါင်းကာတွေတက်ရမယ် and high update booster shop အခုလိုကျွန်တော်တို့ဥစွ booster shot တွေထိုးပေးနေပြီဟာ3ချိန်မြောက်ထိုးပေးနေပြီအဲ့ဒီ booster shot booster jab တွေကိုလည်းထိုးရမယ် the strategy has the main to in the matter to the virus strategy ကတော့ဒီ virus ကိုငါတို့ကဖိဖို့ virus ကိုငါတို့ကနှိမ်နှင်းဖို့တော့ငါတို့မဟာဗျူဟာတွေချနေတာပဲတဲ့ which also mean ensure that there is no trade off between booster campaign in where country and throw off initial vaccine dose in poor ဒါမဲ့ငါတို့အပေးယူရတော့ trade off တော့ဘလို့မှမရှိဘူးချမ်းသာတဲ့နိုင်ငံတွေမှာတော့တတိယအကြိမ်ထိုးနေပြီဆင်းရဲတဲ့နိုင်ငံမှာတော့ပထမအကြိမ်ထိုးဖို့တော့အနိုင်နိုင်ဖြစ်နေတယ် SARS-CoV-2 may have been concerned and corner but it has been tamed အဲ့ဒီကောင်ကတော့ဒီ SARS ကို SARS-CoV-2 ကတော့ငါတို့ဒီတောက်တဲ့ရအောင်တော့ငါတို့လုံနိုင်နေပြီဒါမဲ့သူ့ကိုယင်ပါအောင်တော့ငါတို့မလုံနိုင်သေးဘူးထိုးနေလေကောင်းမင်းကျွန်တော်နိုင်ငံမှာလည်းဒီသဘောပဲလေကျောင်းပိုင်ရှိကြီးများကိုကျွန်တော်တို့တောက်တစ်ခုတည်းရောက်အောင်တော့ကျွန်တော်တို့ကပြောနေတယ်စုနေတယ်ကျွန်တော်လုပ်နေတယ်သူ့ကိုယင်ပါအောင်တော့ဒီနေ့ဒီမလုံနိုင်သေးဘူးအဲ့တော့အဲ့ဒီကျောင်းပိုင်ရှင်ကြီးရဲ့ virus ကမြန်မာနိုင်ငံမှာအနှစ်90ရှိနေတဲ့ဒီ virus ပိုးကြီးကအဲ့တော့ဗဟာနိုင်ငံမှာရှိနေတဲ့ဒီ virus ပိုးကြီးဟာရှင်းပါလေမြန်မာနိုင်ငံမှာဒီအနှစ်90ရှိနေတဲ့ဒီ virus ပိုးကြီးဟာကျွန်တော်တို့ဒီကျွန်တော်တို့မှာရှိတဲ့ individually ကာကွယ်ဆင်းနေမရဘူး collective လို့ဒါကြောင့်လေဒီနေ့တခါက ABS ရဲ့လောက်ပဲလုပ်တယ်။ဒီနေ့တခါကကွန်မင်းကွန်နိုင်လို့ចောင်းသားတွေပဲလုပ်တယ်။ဒီနေ့တခါကចောင်းသားကောင်းဆောင်တော့ပဲလုပ်တယ်။ဒီနေ့တခါကတိုင်းသားတွေလောက်ပဲလုပ်တယ်။ကချင်ကလုပ်တယ်၊ကရင်ကလုပ်တယ်၊ရှမ်းကလုပ်တယ်။အပြီးမှအခုဆိုရခိုင်ပါလာတဲ့ ALB ပါလာတဲ့ပါလာ။ဒါပေမဲ့ individual နည်းနဲ့မရဘူး။စုပေါင်း collectively လုပ်ရမယ်။ဘာဖြစ်လို့တယောက်လုပ်ပြီးနောက်တယောက်မလုပ်ဘူး။ covid ပိုးနဲ့တူပဲ။တယောက်ကကွယ်ဆေးထိုးတယ်နောက်တယောက်ကမထိုးဘူး။နောက်တယောက်ကမတ်စ်မတက်ဘူး။နောက်တယောက်က social distance မလုပ်ဘူး။နောက်တယောက်ကစီကံမလိုက်နာဘူး။နောက်တယောက်ကယောဂဆမ်တန်ရှိနေရတာနဲ့အလုပ်သွားတယ်။အပြင်ထွက်တယ်။သူများကိုပေးကူးစေတယ်။အဲ့ဒီလူကလည်းကကွယ်ဆေးမထိုးဘူး။မထိုးအမှန်သိရတယ်။လူကြားထဲမှာချောင်းဆိုးတယ်၊ချောင်းဟန့်တယ်။တက်ရှင်ရေးမလုပ်ဘူး၊လက်မဆေးဘူး။အဲ့တော့ collectively တစ်ခုလုံးနဲ့ဆိုင်တယ်လို့ပဲ။ထိုးနည်းလေကောင်းမယ်။ကျွန်မရှင်ကြီးများကိုလည်းကျွန်တော်တို့အခုလိုတော်လိုက်လုပ်တဲ့အချိန်မှာတရားကလုတ်တယ်တရားကမလုတ်ဘူးတရားကသွားတယ်တရားကစီးပါလားတရားကခွန်ဆောင်တယ်တရားကခွန်မဆောင်ဘူးတရားကပေးတယ်တရားကမပေးဘူးတရားကသားတယ်ညှို့ဆောင်နေတယ်လုံးလုံးမရဘူးဆိုတာအဲ့ဒါဆိုရင်တော့ကျောင်းပိုင်ရှင်ကြီးများဟာဒီ virus ပိုးလို့ပဲဒီ population ထဲမှာအသွင်ပြောင်းနေပြီးတော့ဒီသူတို့ရှင်သန်ခွင့်ပေးလိုက်မယ်အဲ့လိုပဲ covid ပိုးကရှင်သန်ခွင့်ပေးပါပဲအသွင်ပြောင်းမယ်အသွင်ပြောင်းတဲ့ခါကျပို့ပြီးရက်ဆက်တယ်လူတွေကိုပို့ပြီးအန္တရာယ်ပေးနိုင်တဲ့ mutation ဆိုတဲ့ data variant လို့အခုဆိုခဏသူတို့ပြောသလို 4.2 ဆိုတာပေါ်နေပြီA1.2 လို့အမျိုးဒီပေါ်လာပြီသူကြီးကောင်မဲကျော်မိုင်ရှင်ကြီးများလည်းပို့ပြီးပို့ပြီးရက်ဆက်တယ်ပို့ပြီးပို့ပြီးအာနာဇက်ပြင်းလာတယ်ပို့ပြီးပို့ပြီးတော့အရှင်းတော့မစင်းစားတဲ့ကျော်မိုင်ရှင်အစ်စ်ကြီးတွေကိုပုံမွေးတယ်လို့မွေးပြီးလို့ဖြစ်လာပြီးအဲ့ဒီအတွက်ကျွန်တော်တို့ဒီကနေတော့ခုမှရှိတဲ့ခုခံအား immunity ဖြစ်တဲ့နှမျိုးရှိတယ်ကာကွယ်ဆေးထိုးမှလားသူတို့ကိုယ်တိုင်ကူးဆက်ခံထားပြီးမှအလိုလျောက်ထွက်လာမယ် covid အားကိုယ်တိုင်ခံလိုက်ရပြီဆိုရင်လူတွေကဒီပြန်တုတ်ကန်နိုင်ပြီလေအဲ့ဒီခါကျတော့အဲ့လူတွေကပဲရှိတယ်အဲ့ဒီတုတ်ဒီပြန်လဲသူတို့ရဲ့စိတ်ဓာတ်တွေဘယ်လောက်ဒီခိုင်မှာပဲဘယ်လောက်ဒီတောက်ထားနိုင်မလဲထူးနေလကောင်ပဲကာကွယ်ဆေးဖြစ်တဲ့ PDA တွေဘယ်လောက်ဒီတောက်ခံနိုင်မလဲအဲ့ဒီ PDA တွေရဲ့ immunity ကရောအဲ့ဒီကနတော့လာမဲ့ virus covid virus လို့ပဲအာနာရှင် virus ကိုပြန်ရှင်နိုင်တဲ့ immunity ဖြစ်မလားအဲ့လို immunity ပြန်ရှင်နိုင်တဲ့ immunity ဖြစ်နေပေမဲ့လေကနတော့ထပ်ပေါ်လာမဲ့ဒီကျွန်မရှင်ကြီးရဲ့ virus အသစ်ကအဲ့ကျွန်တော်တို့ရဲ့ဒီ PDF အင်အားကိုတာလုံသွားပြီဆိုရင်ကျွန်တော်တို့ကသူ့ကိုတာလုံတဲ့အင်အားတွေလုံရမယ်။ဒါမျိုးတွေအများကြီးပြောစရာရှိပါတယ်။ဒါကိုဒီ COVID မှာလည်းဒါကိုဒီနေ့တရားသူတို့ရှင်းပြထားတာဖြစ်တဲ့အကြောင်းကိုကျွန်တော်ကဒါ
ဒီအားလုံးဟုတ်ပါတယ် new ay ay 4.2 ဟုတ်ပါတယ် ay 4.2 ပါဒီမှာသူရေးထားပါတယ်အမ်ကျွန်တော်ပြကြအောင်ဟုတ်ပါတယ် such as ay.4.2ပါဒါသူဆောင်းပါးမှာအတိအကျရေးထားပါတယ်ဆောင်းပါးက guardian သတင်းစာဆောင်းပါးပါနော်ဒီ29ရက် Friday 29ရက်နေ့အောက်တိုဘာမနက်9နာရီမှာရေးထားတာပါစာရေးတဲ့သူက Laura Spinney ပါခေါင်းစဉ်က opinion ပါခေါင်းဒီအတွေးအမြင်ဆောင်းပါးပါ How does COVID end? COVID ဒီဘယ်လိုပြီးဆုံးမလဲတဲ့ The world is watching the UK to find out UK နိုင်ငံကဘယ်လိုအပြေရှာမလဲဆိုတာကမ္ဘာကြီးကစောင့်ကြည့်နေသူက UK ကသိပ္ပံပညာရှင်တွေများတယ်လေအဲ့တော့သိပ္ပံပညာရှင်တွေဘယ်လိုစဉ်းစားကြမလဲဆိုတာအဲ့ဒါလေးကိုကျွန်တော်မျှဝေပေးလိုက်တာပါဒါကြောင့်တဲ့ data variant ဖြစ်တဲ့အတွက်သူကတော့ပြင်းထန်မှာပဲလေကုသခံရရင်ကျွန်တော်ဆေးရုံရောက်မယ်အသေးဆုံးတော့များမှာပဲလေအဲ့ဒီတော့ကျွန်တော်တို့ဒီဘာလို့ ਆ လဲကာကွယ်ဆေးထိုးရမယ်ဒိုဒီမဟုတ် immunity ရှိရမှာပါဆိုလိုချင်တာကဟုတ်ကဲ့ပါယေရှုပါ good morning ပါ good morning ပါဟုတ်ကဲ့ဒါ US နိုင်ငံ Texas မှာဒါ morning မှာရှိပါသေးတယ်ယေရှုပါအဲ့တော့ဒါတွေအားလုံးဒီကျွန်တော်တို့စဉ်းစားချင်းချင်းစီရရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလက်မှန်ကမ်းမှန်သွားနေပါတယ်ကျွန်တော်တို့ဥကြုံမိုးထွန်းနဲ့တကွ NUG အစိုးရကလည်းတတ်ဆိုင်ရာနေရာနေပြီးတော့သူတို့လုပ်နိုင်တဲ့အကူအညီတွေရဖို့အတွက်ပြောစူးစမ်းနေတာပါဒါပေမဲ့တစ်ဖက်မှာလည်းတစ်ဖက်ကလူတွေကလည်းမနေ့ကပြောသလိုပဲလေကင်ဆာယောဂါတကဘာလုံးပြအောင်လုပ်ပြီးဆိုတာနဲ့ဒီ AI ကဒီ machine တွေက robot တွေကတကဘာလုံးမှာတွေ့သမျှလူအကုန်ဖမ်းပြီးတော့အကျိတ်ရှာတော့တာပဲဟိုလူလည်းဒီလူပဲလေဟာဒီကောင်တွေငါတို့မဆန့်ကျင်အောင်မင်းရှင်းဆိုတာနဲ့တွေ့တာနဲ့အဲ့ဒါအကုန်ရှင်းတော့တာပဲအဲ့တော့အဲ့လိုပုံစံနဲ့သွားနေတာဗက်ဆင်းကတိန်လုံးရှော့ချနိုင်ပါသလားရှော့ချနိုင်ပါတယ်ကာကွယ်ဆေးတကယ်ထိုးထားရင်တိန်လုံးရှော့ချနိုင်ပါတယ်လို့အတိအကျပြောထားပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတည်းကတစ်ချိန်လုံးပြောနေတဲ့စကားပါကာကွယ်ဆေးဒီတိန်နှုံးနဲ့စေယုံတက်နှုံးအပြင်းထန်ပါတော့ ICU ရောက်လို့လုံးဝရှော့ချနိုင်ပါတယ်အ ਨੇ စုပဲရှိတယ်လို့တော့ပြောပါတယ်ဒီ 1% 2% လောက်ပဲတိန်နှုံးရှိတယ်လို့ပြောပါတယ်ကာကွယ်ဆေးထိုးထားရင်ဒါပေမဲ့ကူးနိုင်နေဒါပေမဲ့အန်ဒီယမရှိဘူးဒါပေမဲ့နောက်အန်ဒီယတခုကသူကူးနိုင်တဲ့အတွက်တခြားကာကွယ်ဆေးမထိုးတဲ့လူတွေကိုယောဂါပိုးဖြန့်ပေးနိုင်တယ်အဲ့ဒီမထိုးရတဲ့လူတွေရဲ့တို့ခုခံအားနေတဲ့ဥမာကင်ဆာဝေဒနာရှင်လူမျိုးတွေကီမိုထိုးနေရတဲ့လူမျိုးတွေဆိုရင်ဒါအန်ဒီယရမ်းရှိတယ်နောက်နှလုံးကျုပ်တွေပေါ့အခုထိကတော့ကာကွယ်ဆေးကနိုင်သေးတယ်လို့ပြောပါတယ်အခုစိတ်ပူနေတာကနောက်ထွက်လာမဲ့ဒီပိုးအစ်စ်ကကာကွယ်ဆေးမနိုင်မဲ့ဆိုတာစစ်ဘူးနော်ဝင်းဖြစ်သွားမှာကာကွယ်ဆေးလာဆုပ်သွားတော့ကာကွယ်ဆေးယော့အာယော့သွားမှာသူတို့ဆိုရင်တာအခုထိတော့နိုင်ပါသေးတယ်ဒါပေမဲ့အခုလိုကူးဆက်နေတာလဲ UK မှာသူတို့မကြိုက်ဘူးအန်ဒီယဘယ်လိုယောဂပိုးမွေးထားသူတို့ဖြစ်ပြီးယောဂပိုးကိုအသွင်ပြနောက်ပိုးဟိုတော့အန်ဒီယပိုးရှိတဲ့ပိုးတဲတခုဖြစ်လာဘူးပတ်ဝန်းကျင်ကိုဖန်တီးပေးတဲ့လိုမျိုးဖြစ်နေမှာကိုသူတို့ကစိုးရိမ်နေတာမမကြီးမလည်းကြိုင်မယ်လေကျုံမရှင်ကြီးကျွန်တော်တို့ကမွေးထားတဲ့အတွက်ကျုံမရှင်ကြီးတွေကတစင်ပြီးတစင်ပို့ပြီးတော့ပို့ပြီးတော့ရက်ဆက်တဲ့ကျုံမရှင်ကြီးတွေဖြစ်လာတာအားလုံးပြေချာစဉ်းစားကြည့်ပါ1960ကျော်ကျော်နဲ့1980ကျားကျုံမရှင်ကြီး80နဲ့2010ကျားကျုံမကြီးဦး2010နဲ့ဦး2021မှာရှိတဲ့ကျုံမရှင်ကြီးဒီပြည်သူတွေကိုတုတ်ပြန်ပုံနေရပို့ပြီးတော့ပြင်းထန်လာတယ်ပို့ပြီးရက်ဆက်လာတယ်ပို့ပြီးတော့အခုဆိုရင်ဒါထန်တလန်လာဆိုရင်ဒါအလွန်အမှန်ရက်ဆက်တာဒီရခိုင်မှာ ranger တွေလို့ဆိုတာအလွန်အမှန်တရက်စတာတူရလုံးမိရှို့ပြတာတူရလုံးပြစ်တယ်ပြလိုက်တာမနေ့ကဆိုအင်ဂျီပေါင်း165လုံး ਨੇ ဒီခရီးယံဘာသာကြီးကြောင်းနှစ်ကြောင်းတော့မိရှို့ခံလိုက်ရတာဒါအလွန်အမှန်ဝမ်းနေစရာပါဒါဒီအစုလိုက်အပြုံလိုက်လူသားမှုပါအစုလိုက်အပြုံလိုက်ပြည်သူတွေရဲ့အိုးအိမ်တွေကိုတကယ်လုပ်တဲ့ဒါဂျန်နိုဆိုက်ပါတော့ကြောင့် NUG အစိုးရကပြောတဲ့ဂျန်နိုဆိုက်ဆိုတာအမှန်ပါဒါဒီအစုလိုက်အပြုံလိုက်ပြည်သူတွေကိုလူသားမှုပါပြောချင်တာကရာဇဝတ်မှုပါဒါစစ်ဖြစ်နေတာမဟုတ်ဘူးခင်ဗျာစစ်ဖြစ်နေတာကသူဖြစ်တဲ့လူကတဖြစ်ရမှာအယက်သားနဲ့မဆိုင်ပါဘူးဒါစားကိုကျွန်တော်တို့ဒီနိမန်လက်မှန်နဲ့သွားနေပြီးတော့ဒီဘုသူဒ္ဓဆောင်းပါးလေးနဲ့တဆင်ကျွန်တော်ကဘုသူဒ္ဓလေးကိုမျှဝေပေးလိုက်ရရင်အကြီးတော်ဘုံနိုင်ကိုနိုင်ရမြည်ကျွန်တော်တို့ဒီနိမန်လက်မှန်ကိုဒီအကြီးတော်ဘုံနိုင်ကိုနိုင်ရမယ်လို့ကြော်ကြားလို့ရင်အားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါအားလုံးကျမကြီးလက်ထူးကြီးဆိုင်ကြပါလို့ပြောချင်ပါတယ်မင်္ဂလာပါ